အားလုံးပဲမင်္ဂလာပါရှင် Beauty and Health Corner မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ပြောပြပေးမယ့်အကြောင်းအရာလေးကစိတ်ဖိစီးမှုကကိုယ်ဝင်ပြတ်ကျစေသလားနဲ့မွေးဖွားပြီးတဲ့နောက်ဆီးမထိန်နိုင်ခြင်းကိုကုသနည်းလမ်းများအကြောင်းပဲဖြစ်ပါတယ်စိတ်ဖိစီးမှုဟာကိုယ်ဝင်ပြတ်ကျမှုကိုဖြစ်စေတယ်ဆိုတဲ့ဆိုရင်မှုဟာကိုယ်ဝင်ရှိနေတဲ့မိခင်နေကြမှာတိုးဝလာတဲ့အချက်တစ်ခုဖြစ်ပါတယ်။ဒါပေမဲ့ဒီအချက်နဲ့ပတ်သက်တဲ့မှန်ကန်မှုအနည်းငယ်လည်းရှိနိုင်ပါတယ်။စိတ်ဖိစီးမှုဟာကိုယ်ဝင်ပြတ်ကျမှုကိုဖြစ်ပေါ်စေပါသလားတဲ့။အဖြေကတော့ဘလို့စိတ်ဖိစီးမှုမျိုးလဲဆိုတာမူတည်ပါတယ်။နေစဉ်ဖြစ်နေကြတာမန်စိတ်ဖိစီးမှုဟာတင့်ကလေးငယ်ကိုထိခိုက်မှုမဖြစ်စေပါဘူး။အနည်းဆုံးတော့သိပ္ပံပညာရှင်တွေကဒီလိုယုံကြည်ကြပါတယ်။တင့်အလုတ်သွားတဲ့လမ်းမှာတင့်ကိုလန့်သွားစေတဲ့အရာတစ်ခုခုကြောင့်တော့ကလေးပြတ်ကျခြင်းမဖြစ်နိုင်ပါဘူး။ဒါပြင်ပြင်းထန်တဲ့စိတ်ဖိစီးခြင်းတွေကိုတော့လေမယားကွာရှင်ခြင်း၊ချစ်သူတိတ်ဆုံးခြင်းနဲ့ငွေကြေးရဲ့ပြဿနာတွေကြောင့်ဖြစ်နိုင်ပြီးဒါဟာတင့်ကလေးငယ်ရဲ့ကျန်းမာရေးကိုဆိုးကျိုးဖြစ်စေနိုင်ပါတယ်။သူတေသနာတစ်ခုကစိတ်ပိုင်းဆိုင်ရာဖိအားများခြင်းကိုအချိန်အကြာကြီးကြုံတွေ့ရသူတွေမှာကလေးအသေးမွေးနှုန်း80ရာခိုင်နှုန်းများတယ်လို့လည်းဆိုပါတယ်။တခြားလေးလာမှုတွေကပြင်းထန်တဲ့စိတ်ဖိစီးမှုပမာဏဟာအချိန်မတိုင်မီကလေးမွေးနှုန်းနဲ့နောက်ပိုင်းမှာနာတာရှည်ယောဂါဖြစ်နှုန်းကိုမြင့်တက်စေတယ်လို့ဆိုပါတယ်။ကိုယ်ဝင်ရှိနေစဉ်စိတ်ဖိစီးမှုကိုဘလို့ကြော်လွားကြမလဲတဲ့အရာရာကိုတင်တယောက်ထဲမခံစားပါနဲ့နော်တကယ်လို့တစုံတစ်ခုကတင်ကိုစိတ်နစ်စေတယ်လို့ဆိုရင်တင့်အိမ်တော်ဘက်ကိုပြောပြတတ်ပါတယ်ခံစားချက်တွေကိုမျှဝေခြင်းဟာစိတ်သက်သာရာမယားမှုကိုတတ်တာစေပြီးစိတ်ဖိစီးမှုကိုလည်းလျော့ပါစေနိုင်ပါတယ်နောက်တစ်ချက်ကတော့ကျန်းမာတဲ့အစာအတောက်တွေကိုစားတော့ပါစိတ်ဖိစီးမှုဟာတင့်အစာစားခြင်းစိတ်ကိုထိခိုက်စေသလိုပဲကျန်းမာစွာစားတော့မှုမရှိခြင်းအားလည်းစိတ်ပူခြင်းကိုတုံ့ပြန်စေနိုင်ပါတယ်။ဆရာဝန်ကိုကိုယ်ဝန်ဆောင်စဉ်မှာကျန်းမာတဲ့အစာတောက်တွေကိုမေးမြန်းသင်ပြီးဒါတွေကိုပဲစားတော့တင်ပါတယ်။ဗိုက်တမင်တထူတန်နဲ့အိုမီဂါ3ဖက်တီအက်ဆစ်တွေဟာစိတ်ကိုကြည်လင်စေပါတယ်။အိုမီဂါ3ဖက်တီအက်ဆစ်မြင့်မြတ်စားခြင်းဟာစိတ်ကြယောဂါဖြစ်နှုန်းကိုရောကျစေနိုင်ပါတယ်နော်။နောက်တစ်ချက်ကတော့တက်ကြွစွာနေထိုင်ပါ။တက်ကြွစွာနေထိုင်ခြင်းဟာစိတ်ဖိစီးမှုကိုကျော်လွှားစေနိုင်ပါတယ်။ရေကူးခြင်းဟာကိုယ်ဝန်ဆောင်မိခင်တွေအတွက်အကောင်းဆုံးလေ့ကျင့်ခန်းဖြစ်ပါတယ်။ရေကူးခြင်းဟာတဲ့အဆက်တွေပေါ်ဖိအားများစေခြင်းမရှိဘဲကိုယ်ခန္ဓာအတွက်ကောင်းကျိုးဖြစ်စေပါတယ်။ကောင်းမွန်တဲ့ရေကန်တစ်ခုကိုမရှာနိုင်ရင်လမ်းမိနစ်20လောက်ရှောက်ခြင်းဟာလည်းအကျိုးရှိပါတယ်။အပြင်ထွက်ပြီးလေကောင်းလေတန့်ရှူပါ။အလုံးမှာဆိုရင်တော့ခဏတာနားနေခြင်းလေးတွေတတ်မှတ်ပြီးမိနစ်အနည်းငယ်လမ်းလျှောက်တင်ပါတယ်။နောက်တစ်ချက်ကတော့နှိမ့်နေပါ။နှစ်ပေါင်းများစွာကတည်းကနှိမ့်နေခြင်းဟာစိတ်ဖိစီးမှုကိုတတ်တာစေတဲ့အကောင်းဆုံးနည်းလမ်းတစ်ခုဖြစ်ပါတယ်။ကျွမ်းကျင်သူထံသွားခြင်းသို့မဟုတ်တင့်ချစ်သူကိုနှိမ့်နေခိုင်းခြင်းတွေပြုလုပ်တင်ပါတယ်။အနံ့ကူထုံးပေးပြီးနှိမ့်နေခြင်းဟာကိုယ်ဝန်ဆောင်အမျိုးသမီးတွေအတွက်ပိုမိုကောင်းမွန်ပါတယ်။အမှန်တိုင်းပြောရရင်တော့ကိုယ်ဝန်ပြတ်ကျမှုရဲ့အကြောင်းရင်းဟာကွဲပြားခြင်းမရှိပါဘူး။ကိုယ်ဝင်ပြတ်ကျမှုအများစုဟာခရိုမိုဆုံးမူမမှန်ပြဿနာများကြောင့်ပထမ3လအပတ်မှာအဖြစ်များပြီးဒါကိုတင်ပါမှမလုံနိုင်ပါဘူး။ဒါကြောင့်စိတ်ပူခြင်းကိုရှော့ချပြီးကိုယ်ဝင်ဆောင်ခြင်းကိုပျော်ရွှင်အောင်နေပါ။ကျန်းမာတဲ့လူမှုနေထိုင်မှုပုံစံကြောင့်တင်ရအဆင်ပြေမှာဖြစ်ပါတယ်။ဆက်လက်ပြီးနောက်မွေးဖွားပြီးနောက်စီမထိန်နိုင်ခြင်းကိုကုသနည်းလမ်းများအကြောင်းဖြစ်ပါတယ်။စီမထိန်နိုင်ခြင်းဟာကိုယ်ဝင်ဆောင်ချိန်နဲ့ကိုယ်ဝင်ဆောင်ပြီးချိန်တွေမှာပုံမှန်ဖြစ်ပါတယ်။ဒါရီဟာအန်ဒီယေမရှိပေမဲ့တတ်တောင့်တတာရောမရှိစေပါဘူး။ကိုယ်ဝင်ဆောင်ချိန်နဲ့ကိုယ်ဝင်ဆောင်ပြီးချိန်တွေမှာစီမထိန်နိုင်ခြင်းဟာပုံမှန်ဖြစ်ပါသလားတဲ့။စီမထိန်နိုင်ခြင်းဟာကိုယ်ဝင်ဆောင်အမျိုးသမီးတွေမှာအဖြစ်များတဲ့ပြဿနာတစ်ခုဖြစ်ပါတယ်။
लू छो मारो कले मोए भी री अठी फेता बारे अम्यो तमी तछो अतो कारो मपियन ठंबे में तछो अतो कारो पियन ठंता पारे पौमा अभियन कले मोए भी तौलीला अचामा सी एने तएया पौमा अचे नेरी को प्यान याव तोए सी मथै नाइजे ले प्याव तो तत पारे सी मथै नाइजे बा चांग फेता ले रे को वे जाऊं भी सी मठे नाइन जें हा सी एं बो मा पिया म्या राजाऊं सी ठो चा जें गो सोलो बारे सी एं ये अवागा चौता हा सी गो कंग कंग ठे बेबो अटुआ अलो मलो नाइन ओ बाबू न्यारो आधे आयों जो अयोने तें बसों चौता रीगा सी मठो चा आऊं सी एं ने सी लं जाऊं गो अठाउ पै बेठा जा बारे ทีนี้อะไรมาอสันลงเจนตัวมโหแต่ยายเจนด้วยอะไรสิไม่ใช่นายเจนกูพิเศษนายมาเลยมาเล่าจำเลยเด็กกูเห็นสองเจนสิไม่ใช่นายเนี่ยมีตัวมีอันยาสัวก็เลยมวยปีมาเปียกตัวตาปาร์เองแต่โชว์มีเงินด้วยตัวสิทว่าจ้าเจียอาจจะยืนเองลาบีก็เลยมวยปีเยอะแต่แบบเนี่ยเงี้ยตัวมาเปียกตัวตาปาร์เอง ตัวช่วยมารอลาบ้างมีอาสวะตัวมโหดีแทบปูบีจามีนตาปาร์เองปลุกกูตามเลยเด็กกูเปียวปีตัวเมย์เอชัดด้วยกาซีมาเทนายเจงกูตาตาซีนายมาเองคาเฟ่นเดียฮะซีเองกูตัวคาเบบีซีเทนเต็งมูกูคาเคซีราจาวตัวกูโชว์เต็มมาเองซีทว่าจ้าเจงกูโซยูโบเน่เอาเวสารีกูมันยิบแปดสิบตันเชเน่ล่าเจนต้องเจ็ดสิบกูต้องเปียวเต็มมาเอง สี่เองกูเลี้ยงเป็ดเต็มมาเลยสี่ตัวเจนไลน์สังหารไม่เน้นเราเอาไหนเอาเลี้ยงเต็มมาเลยที่ลูกนับไปเราเลี้ยงเป็ดน้าไปมาไม่เน้นตรงใจที่สาชีเรื่อยเฉยหน่วยกูโตโตเลี้ยงเต็มมาเลยสำหรับเปียวเปียเป็ดตัวมาขี้เกียจเลี้ยงงานเฉยไปเลยเต็มสี่เอาเองอ่ะสี่ไม่ใช่นายจิงกูเต็มชอบกูและขนาดเรื่องกูตัดตาเจ็บกูขี้เกียจเลี้ยงงานกูเปียวลูกใครนายมาเลย ที่เลี้ยงงานหนูมาเต็มประสงค์จะเบี่ยงกับจวดตาเรโก้จะมาตั้งส่วนสีบาร์เองที่จวดตาเรตั้งส่วนเจียสีเปลี่ยนเองสาวเอ๋อว่าจวดตาเย่ลงเงินส่งดาวเรโก้ตัวตาสีบาร์เองกิเกลี้ยงยามีจวดตาเรโก้ชาพุยบูการ์โอเอ็นามาไทมีสีสัตว์เต็มมาเองปีเอโน่สีจังตัวมาเยลัยปะ สีจังกูเย็บปูต้องดูไล่เดจวดตาเรียกิเกจวดตาเรียเพียบปาร์เองกิเกลี้ยงงานเล่าปูเสนอการรอวันไปเป้าเน่เต็มประสงค์จวดตาเรโก้เพียชอบะเต็มประสงค์เอาเชก้าจวดตาเรโก้เต็มไล่ปะจวดตาเรโก้เต็มบีตเซอที่ยีบะเต็มประสงค์เอาเชก้าจวดตาเรโก้อนาเปวีตเซอที่ยีบะ ที่เลี้ยงงานกูมันนำมาเสียใจนี่เลยมาเสียใจเนี่ยมาเสียใจเนี่ยมาเสียใจสู้ๆเปล่าตอนนี้มาเจนต้องเสียผิวเราเต็มมาเลยตอนนี้ตายเองเจนนายนี่อะไรมาผิวเราไหนมาเลยกามาวเนี่ยสิซาจิจะไปมาไทยเนี่ยสิทีวีจีเนี่ยสิเนี่ยมาเลยผิวเราไหนมาเลยลูกผิวใจเนี่ยเวทีนี้ตัวที่มาเวนี่คงชอบไล่ไปเจนเนาะ ก่อนนี้จะเต้นสับปีนี้ต่อจากนอกจากวิดีโอเต็มยาเต็มที่ชินใจบุตรว่าสับสครับเลยเราไปไปอ่ะข้างล่างเลี้ยวอ่อนชาไปบุตรต้องสบายใจเช่น